ပြောပါအောင်ဘယ်သူ့ကိုခေါ်ရမလဲဆိုတာကိုကိုရေကိုကိုဟာကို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 ရေကိုကိုဟာကိုကိုရေမနာလိုက်တာကိုကိုနေကိုကိုပြောနေခံလေးပြောမယ်မင်းကိုကိုနဲ့တွေ့ကြလို့အိမ်ကဘိုးတော်ယူလေလိန်ညာလှည့်ပတ်ကိုကောက်ပြီးတော့ကိုကိုထွက်လာခဲ့ရတော့ကိုကိုနဲ့တွေ့လို့တော်တယ်တော့ကိုကိုလေးခံလေးအိမ်ကတွေ့ကြတာအိမ်ကလာအိမ်ကချက်တာတိလားကိုကိုတိလားအိမ်ကချက်တယ်ညာလွတ်နေလို့ကိုကိုမဖြစ်တာလေကိုဖြစ်တယ်လေကိုကိုမူးသွားပြီမူးသွားပြီကိုကိုမူးသွားပြီကိုကိုမူးလို့မူးသွားပြီလို့ပါကိုကိုမူးလာတယ်ရှူပြေးပြောပါလားရှူသေးပြေးကြပါအောင်ရှူသေးပြေးပြေးပြောပါလားဘာဖြစ်လို့အလိုလိုသေးချွေးလေးတော့လာပါကိုကိုရဲ့မောနာပြစ်တယ်ညာကြီးပါလားရှက်ခတ်ပြရမလားကိုကိုရှက်ခတ်ပြရမလားကိုအယမ်းမူးနေလားဘလို့နေသေးလဲဟဲ့ဇန်အောင်နေပြေးပြေးကိုရဲ့ပြေးပြေးလို့ပါအောင်ကိုကိုဟာသမီးလူကပဲကိုကိုမိခိုင်မလေးညီမလို့ဒီကိုရောက်ကြလဲငါတလောက်တန်တန်တားထားတာညီဒီဘောဘာလောက်တာလဲဘာလို့ဒီကောင်လဲတော့ညီမရှက်ဘူးလားဟင်လူပေါင်းကိုကိုလူပေါင်းဘိုးတော်ကြီးဘိုးတော်ကြီးဟမ်အန်ကေအကိုကြီးညာဖေဦးနော်ဟိုအကိုကြီးဒါကဂျန်အောင်နဲ့သူကြီးချစ်သူများရှိုးပွဲဟုတ်တယ်ကျွန်တော်ဘာမှအန်ကေသူမင်းနဲ့ဆိုရှက်တယ်ရှက်စရာရှက်ရင်အန်ကေကြီးရဲ့ရှက်ရမှာအန်ကေကြီးရှက်ရမှာရှက်တတ်ဘူးလားအန်ကေကြီးရောအောင်မာငါကဘာကိုရှက်ရမှာလဲဟမ်ငါကဘာကိုရှက်ရမှာလဲကတော့ကတော့ဒီမှာမင်းကောက်ကောက်စားနေရလားတော်တယ်အာဖေထဲလို့တယ်မားနေပြီဘယ်ကောက်စားအန်ကေမားနေလေဆောကားလားဖေရဲ့Sogara, sogara, soga, cosara, sogara, sogara. Mavalu, mavalu, dima. Make up the amulet, they come up. Make up the piano, mamulajo. No, Mimonga, you send it up for Lucien. You send us to Angay Paloma, Joba, Paloma, let you know. You say, oh, you say, Legion, Legion. Move it down, my name, Wallu. Huh? Eh? People are so young, all my shots are looting behind you. I've been at the meet you, no, Nico, no.ရန်အောင်နော်မမငါပြောရင်အရင်စနေဆိုရင်မင်းတေးသွားမယ်လို့ပြောတာငါလည်းလားမင်းတေးသွားမယ်အန်ကေကြီးတေးတာမတေးတာနောက်တာနော်အူအန်ကေကြီးကျွန်တော်လက်ချက်နဲ့ပြဿနာတက်သွားမယ်နော်အဲ့ဒါပဲအန်ကေကိုကျွန်တော်ပြောတယ်ဘာလို့ပြောပါနဲ့သူများမင်းကငါသမီးမင်းမမရှိရသူဖင်ကောင်းကျင်နေရတာဟမ်ငါအသက်ကမင်းထဲမှာဘာကြောင့်ရှိရလဲပြောသားဒီမှာကျွန်တော်လက်ထဲမှာပါလဲဟာလားရမုနော်ဟေးဟေးနော်နော်ပြောပါသွားပြီကျဲလည်းမမြင်မလာဘူးပါအဲ့ဒါဘုရားတိမှာမဟုတ်ဘူးမြဲမြဲလေးချစ်လာရင်တော့လေမြဲမြဲလေးဘဝကိုလေးလေးဒီချိန်ဆိုရင်ရုပ်ရှင်ပြတွေကြားရတဲ့ကွာချစ်ကလည်းမဖို့ထွက်ကြည့်
ီလိုမြန်ရေးကြပါလေ